Hello, my Mingla, your man, Alison, birthday, Alison, video, the camera, solution. Please welcome Alison, makeup, fashion, lifestyle, sometimes cooking videos, beyond the international college student video, a jungle or yakin shibai. Gary birthday, same as I solution. Subscribe below, I do solution. Please subscribe to my channel and like this video. Thank you so much. And for this video, Alison, birthday, you college advice tips, so okay, your birthday, international student. US 咧，တခါမှမသွားဘူးဆိုလို့ရှိရင်ဒီ video ကိုကြည့်မှဖြစ်မှာပါ။ဘာဖြစ်လို့လဲဆိုတော့ဟို US သွားတဲ့ခါကျလို့ရှိရင်ဘယ်သူ့ကိုမှအားကိုးလို့မရပါဘူး။အဲ့လိုအတိရှိလို့ရှိရင်တော့ကောင်းတာပေါ့။အတိမရှိဘူးဆိုလို့ရှိရင်ဘယ်သူ့ကိုမှအားကိုးလို့မှမရတာ။အားကြောင့်မလို့ဒီ video လေးကိုအရင်ဆုံးကြည့်ပါ။ဒီ Alison ပြောမဲ့ advice ကိုအရင်ဆုံးနားထောင်ပြီးတော့မှ US သွားပါ။ Okay, US ရောက်ပြီဆိုလို့ရှိရင်လည်း it's still not too late for you to watch this video. Okay, let's get started. Okay, my very first tip is buy tickets ahead. လေယာဉ်လက်မှတ်ကိုကြိုပြီးတော့ဝယ်ထားပါ။အဲ့ဒါ visa ရမှာနော် visa မရဘဲနဲ့တော့ကြိုပြီးသွားမဝယ်နဲ့။ Okay, visa တနိုင်ဖြစ်ခံရလို့ရှင်လေယာဉ်လက်မှတ်လကားကြီးဖြစ်သွားမှာလी။အားကြောင့်မလို့ Okay ဟို visa လဲရပြီဆိုလို့ရှင်လေယာဉ်လက်မှတ်ကိုအတက်နိုင်ဆုံးအစောဆုံးဝယ်ထားပါ။ပြီးတော့ကိုအကြောင်းကဘယ်ချိန်ဒီမှာ vacation ရှိရယ် break ရှိရယ် man တီးပြီဆိုလို့ရှိရင် two way ဝယ်ထားပါအဲ့ဒါမှ$900လောက်စုမိမှာပါ Okay, tip 2 learn how to cook your favorite foods ကိုယ့်ရဲ့ favorite အစားအစာတွေကိုချက်နီးသင်ထားပါဒီ US ကိုစရောက်တဲ့အခါကြာလို့ရှိရင်ကိုယ့်နိုင်ငံကိုလွမ်းပါပါကိုယ့်နိုင်ငံကအစားအစာတွေလည်းလွမ်းပါပါ Alison တော့တိတ်ပြီးတော့မလွမ်းဘူးဟိုဘာလို့လဲဆိုတော့ဟို US ရောက်လာအရင် excited ဖြစ်တော့ဘာမှမလွမ်းတာဒါပေမဲ့ Alison တကယ်ချင်းတွေကတော့အစားအစာလည်းလွမ်းတယ်ကိုယ့်ဖေမေလည်းလွမ်းတယ်ကိုယ့်တကယ်ချင်းတွေဟိုဘက်တကယ်ချင်းတွေလည်းလွမ်းတယ်အဲ့ခါအတက်နိုင်ဆုံးကိုဘာလုပ်လို့ရလဲဆိုတော့ကိုကြိုက်တဲ့ဟင်းကိုချက်နီးတင်ပါကိုနေတဲ့ပေါ်တော့မူတည်မှာပေါ့နော်ဒါပေမဲ့ Alison နေခဲ့နေရဆိုလို့ရှိရင်ဟိုမြန်မာဆိုင်တစ်ဆိုင်ပဲရှိရယ်ဒါပေမဲ့အဲ့ဒါတည်မလားမြန်မာ people more populated ဖြစ်တဲ့နေရာမို့လို့တခြားပို့ပြီးတော့ Asian တိတ်မရှိတဲ့နေရာကြီးကိုသွားနေရဆိုရင်မြန်မာဆိုင်ဘယ်လိုရမှာ That's why learn how to cook okay tip number 3 bring food from your country ကိုနိုင်ငံကအစားအစာကိုတည်လာပါအသားတော့တည်လို့မရဘူးเนาะသွားမတည်နဲ့အသားနဲ့အသီးနှံတွေတည်လို့မရဘူးဆိုတော့လက်ဖက်တို့ပဲပုတ်တို့ပါလဲချောင်ကျော်တို့ပဲမုံတို့အဲ့လိုမျိုးတွေတည်လာပါဘာလို့လဲဆိုတော့ဒီဘက်နိုင်ငံမှာရဖို့အရန်ခက်တယ်အဲ့ရောအတက်နိုင်ဆုံး dry foods တွေကိုတည်လာပေါ့เนาะ tip number 4 save money go to CC and then transfer Alison အရင် video ကြီးကြည့်ဘူးဆိုရင် Alison ပြောပါတယ် CC ကိုအရင်ဆုံးတက်ပါပြီးတော့မှ transfer လုပ်ပါဘာလို့လဲဆိုတော့Okay, 4 year ကိုကျောင်းကြီးသွားတက်လိုက်မယ်ဆိုလို့ရှိရင်ပတ်စံအများကြီးကုန်ပါပါ Okay, so 4 year university ကို၄နှစ်တက်မယ်ဆိုလို့ရှိရင် 180k ပတ်ဝန်းကျင်လောက်ကုန်မယ်နော်အတိအကျမပြောပတ်ဝန်းကျင်လောက်ကုန်မယ် and this is based on UC Santa Barbara so that is like a really good school and 2 years CC တက်မယ်ပြီးတော့မှ2 year transfer လုပ်မယ်ဆိုလို့ရှိရင်2 year CC က 20k လောက်ကုန်မယ် and then 2 year university က 45k လောက်ကုန်မယ်အဲ့ဆိုရင် it totals to 65k so you're saving 115k that is a lot of money ဟုတ်တယ်မလားပတ်စံအလောက်တောင်မှစုလို့ရမှာလေအကယ်၍ state university တက်မယ်ဆိုလို့ရှင်တော့အဲ့ဒီထပ်ပို့ပြီးတော့စုလို့ရတယ်ဘာလို့လဲဆိုတော့ state university ကအလောက်မကုန်4 year university တက်လို့ရှင်လေအဲ့ဒီကျောင်းက BA ရမယ်2 year university တက်မယ်ဆိုလို့ရှင်လေအဲ့ဒီကျောင်းကပဲ BA ရမှာပဲဆိုတော့ end result is the same end result ကတူမှာပဲဟိုဘာလို့ 115k ပို့ကုန်ပြီးတော့တက်မှာ you know ခံတခုကတော့4 year university မှာ freshman အဖြစ်မခံလိုက်ရတာတခုပဲဒါပေမဲ့ if you're saving 115k come on you know that is a small price to pay ဒီလောက် sacrifice လုပ်ရတော့ဘာမှဖြစ်မယ်လို့တော့မထင်ဘူး tip number 5 don't spend money on textbooks unless you have to မတတ်နိုင်မှတာ textbook ဝယ်ပါမဟုတ်လို့ရှိရင်မဝယ်ပါနဲ့
it's such a waste of money. Alison စလာချင်း DNZ လာတက်တော့မသိဘူးဟို textbook ဝယ်ဆိုလို့ရှင်လည်းဝယ်လိုက်တာပဲဒါပေမဲ့ textbook တစ်ခုကိုဒေါ်လာ60 90 80 like it ranges from like လို့100ကျော်အထိတစ်ခါလေးကြာရှိရ especially engineering textbook ဆိုတော့ကျောင်း book ဆိုရင်မှာ textbook ဝယ်လို့ရရ rent လုပ်လို့ရရဒါပေမဲ့ဈေးရမ်းကြီးရအဲ့တော့ဘာလုပ်လို့ရလဲဆိုတော့ Amazon Prime မှာ brand လုပ်ချင်လို့မလုပ်ဘူးဆိုလို့ရှိရင် online မှာရှာကြည့်လို့ရှိရင် website တွေရှိပါတယ် like ဒီမျိုး free download လုပ်ပေးရ website တွေရှိရအဲ့တော့အဲ့ဒီကိုရှာကြည့်ပါပြီးတော့အများတော့အဖြစ်ဆရာကြီးက textbook တစ်ခုလုံးမတင်ဘူး5 chapter 6 chapter လောက်တင်မယ်ပြီးလို့ရှိရင်ဒါပဲသိရမလားအခါကျတော့မတန်ဘူးလေ textbook ဝယ်ရတာအားကြောင့်မလို့အတတ်နိုင်ဆုံးမကုန်တင်တော့ဘူးမကုန်ရပါနဲ့ textbook လုံးဝမဝယ်ပါနဲ့မတတ်နိုင်ပါတာတတ်နိုင်မဝယ်နဲ့Okay, tip number 6. Don't buy too many furniture and just things in general. Furniture ပစ္စည်းတွေတိတ်ပြီးမဝယ်ပါနဲ့။ဘာဖြစ်လို့လဲဆိုတော့ international student အနေနဲ့ကျောင်းခဏခဏပြောင်းတတ်ပါတယ်။ကျောင်းခဏခဏပြောင်းဆိုရင်တော့အိမ်ပြောင်းလေးရှိမှာပါ။ Like I can guarantee you. နှစ်ခါလောက်တော့အနည်းဆုံး move လုပ်ရမှာပါ။အကယ်၍ပစ္စည်းအများကြီးရှိရဆိုလို့ရှိရင်ရွှေ့ရအရန်ခက်တယ်လေ။ပြီးတော့ကားရှိလား truck တို့တခြားကားကြီး9နိုင်နေဆိုလို့ရှိရင်ဝယ်ပေါ့ပတ်စံဒီမှာပေါ်ရဲကား9နိုင်နေဆိုလို့ရှိရင်တော့ကြိုက်တလောက်ဝယ် I have no trouble but ကားလည်းမရှိဘူးရွှေ့ရမှာလည်းခက်တယ်ဆိုလို့ရှိရင်တော့ပစ္စည်းအရင်မဝယ်နဲ့ပေါ့ This is a very important advice ဘာဖြစ်လဲဆိုတော့ Alison ဒီလေးနှစ်ကျောင်းတက်တယ်မလားလေးနှစ်ကျောင်းတက်တာI've moved 4 times လေးကရွှေ့ပြီးလိုက်ခုမှတာဒီမှာပစ္စည်းအများကြီးဝယ်ဒါပေမဲ့ Alison ကျောင်းတက်တော့ဟာဆိုလို့ရှိရင် green နဲ့ desk နဲ့ chair နဲ့စားစရာပကံအိုးအဲ့လိုမျိုးနည်းနည်းပဲရှိရတိတ်ပစ္စည်းမဝယ်ဘူးဘာလို့လဲဆိုတော့ရှုပ်တယ်လေရွှေ့ရမှာလည်းခက်တာ哦အဲ့တော့ပစ္စည်းတိတ်မဝယ်ပါနဲ့ Last tip Live close to school unless you get a car. ကျောင်းနဲ့အနီးဆုံးနေရာကိုရွေးပြီးတော့နေပါကားရှိလို့ရှိရင်တော့မောင်းလို့ရတာဒါပေမဲ့ကိုက US ကိုကျောင်းဆက်ဆက်လာပထမဆုံးလာပြီးတော့တက်တယ်ဆိုလို့ရှိရင်ကားလည်းချက်ချင်းမဝယ်နိုင်ဘူး driver's license တွေပါလည်းလုပ်အောင်မှာဆိုတော့အဲ့တော့ဘာမှမရှိတော့ကျောင်းကို2နှစ်လောက်တော့အနည်းဆုံးအနီးဆုံးနေရာကိုရွေးပြီးတော့နေပါအဲ့ဆိုလို့ရှိရင်ကျောင်းက free clipper card ပေးရလीအဲ့ခါကျတော့ bus နဲ့အမြဲ transport လုပ်လို့ရတဲ့အကြောင်း Alison CC မှာနေတော့ဆိုလို့ရှိရင်ကျောင်းနဲ့ bus ကားနဲ့ဆိုလို့ရှိရင်10 minutes ကားတော့ convenient ဖြစ်တာပေါ့နော်သွားချင်တဲ့အချိန်သွားလာချင်တဲ့အချိန်လာပဲပဲသွားဘာမှမဖြစ်ဘူးကိုကားကိုရှိရဆိုဒါပေမဲ့ကား cost ကအရင်ကြီးပါကားဝယ်အောင်မယ်ဟုတ်တယ်မှာပထမအဆုံးပြီးတော့ car gas ပေးရမယ် car insurance ပေးရမယ် car insurance ကဒေါ်လာ100လောက်ရှိရယ်ဘာဖြစ်လဲဆို new time driver ဆိုရင်တော့ဈေးကြီးရယ်ပြီးတော့ repair cost တွေလည်းရှိတယ်ကားပြတ်လို့ရှိရင်ပြင်ရအောင်မယ်ကားဒုက္ခများရယ်เนาะအခါကျတော့အတက်နိုင်ဆုံးမဝယ်ပါနဲ့ပထမတစ်နှစ်နောက်3နှစ်မြောက်မှဝယ်ချင်တော့ဝယ်ပေါ့နော်ဟုတ်ပြီကိုပြောချင်တာပြောပြီးသွားပြီ This is all the tips tip 9ခုပဲရှိရဆိုပေမဲ့ဒီ tips တွေက it's very important to consider မသွားခဲ့တကယ်တီးရမယ့် advice ပါဘာလို့လဲဆိုဟိုရောက်လို့ရှိရင်ဒုက္ခမကြုံရအောင်လို့ Alison ကဒီ tips တွေကိုပြောပြတာပါ and ပရိသတ်တီးချင်တာရှိရမေးချင်တာရှိရဘာ advice တွေလိုချင်နေဆိုလို့ရှိရင် Alison ရဲ့ Instagram ကို follow လုပ်ပြီးတော့DM လုပ်ပေးပါ message ပို့ပေးလို့ရှိရင် Alison အသက်နိုင်ဆုံးအစောဆုံးစူးစမ်းပြီးတော့ဖြည့်ပေးပါမယ် But yeah that's basically it Thank you so much for watching and remember to like and subscribe I will see you in my next video Bye